Mingalawashin, Natana said the Wunne, Son Lana Seko Yeni Adren, Moluatane Salabida Tremiago, Nibido, Moluatane Salabida Nyotamo Zitanama, Tobian Tinama Machine. Longer than a selling I adrenga, Mula Yatongere, Matawa Yamu it's a Yama, Mogam Yuma, Don't at the Ma Kondonia Lama, Jangon Botta Tom Yunema, Don't at the Ma Champne Lama, Yam Yam Yuma, Nit at the Ma Kontal Lama, Tangu Lizamuluatama. နှစ်တက်သမာ96လမ်းမိုင်းဆက်မြို့မှာနှစ်တက်သမာ10ခွန်လမ်းမှာအိမ်မဲမြို့မှာတက်တက်သမာ9ခွန်လမ်းမှာပမောမြို့မှာတက်တက်သမာ9သုံးလမ်းမှာစက်ခမီမြို့မှာတက်တက်သမာ6လမ်းမှာနေမြစီနာမြို့မှာတက်တက်သမာ6တက်လမ်းမှာတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နဲ့လက်တနိုင်ခွဲချင်းမော်လီဝဒကျွန်းမှာဖန်ရရှိတဲ့ပုံရံကပလီပင်လေးတွေနဲ့ဘင်္ဂလားပင်လောရှိတောင်ပိုင်းတို့မှာ တိန်တင်တမတိန်ထုထနေပြီ။ကျန်ဘင်္ဂလားပင်လောမှာတိန်နှင်းငင်မှာတိန်တင်တင်ဖြစ်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတိန်တင်တမတိန်ထုထနေပြီးကျန်ဒေသတွေမှာတိန်တင်တင်ဖြစ်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလို့ဥဒါချင်းနေပြလေဖျားတူမြင်းပုံစံအရမြမကဲရုံတဲ့တခြားမှာမုန်တုံလင်အားတင်တင်ရှိနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လောချင်းန
ဒီနေ့ကတော့မုတ်တုံလေးအတင်းတင်းရှိနေပါတယ်။မြမပဲလေးပြမလာရင်တင်းတင်းရှိပါမယ်။လာရင်မြမ။မြမကရန်တဲ့ဆောင်တဲ့ကဲလို့ပဲလေးပြနေမှာငါးပေမရှိပေးခဲရှိနေပါတယ်။နေဖက်နေတဲ့အထိခမန်းစမြားနေနေကြတော့စကားနိုင်တဲ့တာကြီးအောက်ပိုင်းမှာနေရာကွာကြောင့်နေပြီးတော့မန္တလေးတန်တဲ့တာကြီးမကွေးတန်တဲ့တာကြီးနဲ့ကရယာပြနေတော့မှာနေရာကြတဲ့ ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးနယ်တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာစစ်စိမ့်နေကချင်ပြည်နယ်ရှမ်းပြည်နယ်ရှေးပိုင်းတောင်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံပြားမိုးထစ်ချုံရွာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို
ဒီတော့နဲ့ဤတော့အတွက်မနေ့ကနေ့အထိမလို့သားချင်းနေခမ်းမန်းချက်မှာနေရာကွာကြာမို့ထစ်ချုံရပါမယ်
အမြင့်ဆုံးဘူးကျိန်းမှာ၃၀လေးဒီဂရီဆက်စီရဲ့၉၀တောင်းဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးဘူးကျိန်းမှာ၂၀လေးဒီဂရီဆက်စီရဲ့၈၀ငါးဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်။ရှန်ကုန်းမြို့နယ်အနီးတွိုင်းအတွက်နက်ဖန်နဲ့အထိမိုးလေဝသချိန်နှင့်ခန့်မှန်းကြပါမယ်။နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးဘူးကျိန်းမှာ၃၀လေးဒီဂရီဆက်စီရဲ့၈၀တောင်းဒီဂရီဖာရန်
ကိုစိတ်နှပြချမ်းမှာချမ်းသာကြပါစေရှင်။